အားလုံးမင်္ဂလာပါရှင်ဖူရီပြည့်ပါပြည့်ရဒီနေ့အလုံးပိတ်ရလည်းဖြစ်တယ်ပြီးတော့ Sunday လည်းဖြစ်တဲ့အတွက်ကြောင့်မလို့အိမ်မှာပြည့်ချက်စားဖြစ်တယ်ဒီနေ့ပြည့်ချက်စားဖြစ်တဲ့ဟင်းနေရတော့ကြက်သားအာလူပဲကလာဟင်းပြီးွားလို့ရှိရင်ဒါကတော့ငပိရည်နဲ့တူစရာအစုံနဲ့ဒါ online မှာလူတွေစားနေကြတာတွေ့တယ်တရေယိုနေရတာဆိုတော့ဒီတခါတော့ပြည့်အလဲပဲပြည့်စားခြင်းလုံးလို့စီစဉ်ထားတယ်ပြီးွားလို့ရှိရင်တော့အဲကစိုးရရနဲ့မူလေးကိုပြောကြော်ထားတယ်ပြီးရင်ဒီမှာတော့တရက်ကြီးတွေတစ်ခါကြီးတွေရှိမယ်ဒါကတော့အချင်ပေါ့နော်ဈေးရပဲဝယ်လိုက်တယ်ဟိုကအချင်တင်ထားတဲ့အချင်တွေပါအဲပြည့်ရနေပြီးတော့ဒီဟင်းတွေအားလုံးနဲ့မှဒီကြက်သားအာလူဟင်းတွေချက်နီးလေးပေါ့နော်အိမ်ချက်ပုံစံပြည့်ချက်တဲ့ပုံစံလေးကိုဒီအဆောင်မှာနေကြတဲ့မောင်လေးညီမလေးတွေပဲဖြစ်ဖြစ်အခုမှဟင်းစချက်မယ်ဟင်းချက်စတင်မယ်နော်မောင်လေးညီမလေးပဲဖြစ်ဖြစ်အဲ့လိုလူမျိုးတွေအတွက်ပြည်အား sharing လုပ်ပေးလိုက်ပါတယ်အဲ့တော့ပြောခဲ့တဲ့အတိုင်းပဲပြည်တို့ကြက်သားအလူဟင်းလေးကိုစချက်မယ်အိမ်ချက်ပုံစံလေးစချက်မယ်ပေါ့နော်အဲ့တော့ကြက်သားအလူဟင်းချက်မယ်ဆိုလို့ရှိရင်တော့အိမ်ရှင်မိုင်းတော့ချက်တတ်တယ်ဒါပေမဲ့ပြည်ကအဝေးရောက်နေတဲ့မောင်လေးညီမလေးတွေကိုနော်ဒီချက်တတ်အောင်လို့ရည်ရွယ်ပါတယ်နော်အဲ့တော့ဒီမှာဆိုရင်တသားအလူဟင်းချက်မယ်ဆိုလို့ရှိရင်လိုအပ်တာကတော့ကြက်တုံနီကြက်တုံဖြူချင်းပြောလို့ရှိရင်စီရပါတော့အဲ့ဒါတော့ပြည့်လို့ဟင်းနေလို့တဲ့ဟင်းနေလို့ကိုအဲ့တော့လိုအပ်တယ်เนาะပြောလို့ရှိရင်အလူထဲမှာဆိုတော့အလူပါမယ်ပြီးရင်ကြက်သားကတော့ပြည့်ရဒါစားစွန်းနေနေပြီးတော့ခဏနှက်ထားတဲ့ကြက်သားပါဝင်ပါမယ်ကြက်တုံနီနီးတဲ့အခါမှာဆိုရင်အဲ့ဒီဥရိုင်းကိုဖယ်ပေးရပါမယ်ကျွတ်နေရအလဲဦးရိုင်းအောင်လေးရဲ့အတွက်တိလိုက်တဲ့အခါမဖဲထုတ်ထားတဲ့အတွက်လိလိုက်တဲ့အခါမှာတစ်ဖက်နဲ့တစ်ဖက်နဲ့ညိနေရကတ်နေရရင်မရှိတော့ဘူးအဲ့လိုလုပ်ချင်အပြင်ပြေတော့အတုပ်တွေတုပ်တဲ့နေရာမှာဆိုရင်ပို့ပြီးတော့အဆင်ပြေစီဒါကတော့ခုနပြထားတဲ့စီရာကိုထောင်းနေတာပါပြီးွားလို့ရှင်တော့ဂျင်းကိုထည့်ထားပါမယ်အဲ့တော့အုပ်ပူလာပြီဆိုရင်တော့စီစားထည့်ပါမယ်ဒီလိုပါရင်တော့ခုနကမိသားစုတက်ဆုံးမျိုးကိုစပြီးတော့စီးတတ်ပါတယ်။စီးရတော့ကိုချက်နဲ့အသားပုံမူတည်ပြီးတော့ကိုကစင်းစင်းများကြာပြီးဒါကနည်းနည်းတိုက်တာကအဲ့ဒီပေါ်လည်းမူတည်ပြီးတော့ကိုစိတ်ကြိုက်အတိုင်းမှန်ပြီးတော့ထည့်ပါ။ပြေးရတော့ဒီချက်မဲ့ဟာပုံမူတည်ပြီးအခုဒီကြီးခင်းချက်စုံနဲ့သုံးထည့်ထားပါတယ်။ငါတို့ပစုံတို့ပင်လေသာတို့ချက်လို့ရှင်တော့သူတို့ကအကျက်မြန်တာဖြစ်တဲ့အတွက်တက်ဆုံးမျိုးကိုထောင်းပြီးတော့ချက်တာကျိတ်ပြီးတော့ချက်တာပို့ပြီးတော့ကောင်းပါတယ်ဒီအသားတွေဆိုရင်တော့ချက်ရတဲ့အချိန်နဲ့နည်းနည်းပြရတဲ့အတွက်ကြောင့်မို့လို့ပြည်ကဒီလိုမျိုးလှီးပြီးတော့ပဲစီတက်လို့ရတယ်ပြီးတော့သူ့ရဲ့ကြက်သားထည့်ပြီးွားလို့ရှင်လည်းသူ့ကနဲ့သူကြက်တဲ့အချိန်ကနော်ဟိုပင်ကစားတွေထပ်ပူကြတာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကနဲ့သူအိုးထဲမှာပဲပြန်ပြီးတော့အဟင်းနှစ်ကလောလောလေးဖြစ်သွားသေးတယ်ပေါ့နော်အားကြောင့်လို့အသားနှင်းတွေချက်တဲ့အခါမှာတိတ်ပြီးထောင်းပြီးချက်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးနှီးပြီးချက်လို့ရှိရင်လည်းရပါတယ်ကျွတ်တယ်ကရွှေဝါရောင်ဆက်တမ်းပြီးဆိုရင်တော့ဆင်းရင်းထည့်ပါမယ်ပြီးရင်တော့မြေုပ်တိမောက်ကိုထည့်ပါတယ်ပြည့်ချက်မဲ့ကြက်သားပမာဏဒီပမာဏဆိုလို့ရှိရင်တော့မြေုပ်တိမောက်ကိုနှက်စွန်းမောက်မောက်ထည့်ပါတယ်ဒီနေရာမှာရေလွင်ပြရတော့ရေနည်းနည်းထည့်လိုက်ပါတယ်။ဒါဆိုလို့လည်းဘာလို့လဲဆိုတော့ပြည်ကမြုပ်တိနဲ့ပျောက်တဲ့အထိကိုစီတက်ချင်လို့ပါ။ဒီချိန်မှာဟင်းနှစ်ထဲကိုအရတာဝင်အောင်လို့စားထည့်ထားပါမယ်။အခုချိန်မှာစားထည့်ပြီးရစီတက်ထားတဲ့ဒီဟင်းနှစ်ကအရတာရှိနေမှာပါ။အခုအနည်းနဲ့ရပြီးမြုပ်တိနဲ့ပျောက်ပြီးဆိုရင်တော့ဒါခုနရောထောင်းထားတဲ့စီရရဲ့ချင်းရဲ့တက်ဆုံးပြေရောထောင်းထားတဲ့အနှစ်ကိုထည့်ပါမယ်ပြည့်စီမှာတော့အစင်းနဲ့ရှိနေရမယ်ဒီတစ်တဘိုးခေါင်းနဲ့ကရဝေးရလေးကိုစီတက်တဲ့လေးကိုထည့်ပြီးတော့နည်းနည်းစီတက်လိုက်ပါတယ်ဒါကပြည့်ရရှိလို့ထည့်လိုက်တာပေါ့နော်မရှိလို့ရှင်လဲဒီတစ်တဘိုးခေါင်းတွေကရဝေးရတွေမထည့်ဘဲနဲ့ခုနကျင်းတက်ဆုံးဖြူစီရနဲ့ရပါတယ်ဒါခုနကျင်းနည်းနည်းလေးလို့ကျင်းနည်းနည်းလေးထည့်လိုက်တယ်အခုဆိုရင်တော့ခင်းနေလည်းရနေပြီအနားကလည်းလုံးဝမှွေးနေပြီဖြစ်တဲ့အတွက်ကြောင့်မလို့ပြည်ကိုစသားထည့်လို့ရပါပြီ။အဲအသားတွေအစီထည့်ပြီးဆိုရင်တော့ပြည်ကဒီရေလေးနည်းနည်းလေးထည့်လိုက်ပါမယ်။စသားတွေကလည်းရေထွက်တတ်တယ်အဲဒါကြောင့်မလို့ရေကိုနည်းနည်းလေးပေါ့နော်ဒါဇွန်စေးဝင်ရောလေးနည်းနည်းလေးထည့်ပြီးတော့ဒါနဲ့ဒီရာနဲ့တက်ရေချက်ပါမယ်။ဒီစသားတည်ထားတဲ့အချိန်မှာအချိန်ကုန်လုံးတက်စားအောင်ပြည်ကအားလုံးပြေးခွာလိုက်ပါမယ်။ဆိုလို့ရှင်တော့ရောချက်မဲ့အာလူကိုပြီးခွာပြီးတော့ဒါရေစိမ်ထားတာပါ
ပြီးရင်တော့ပြေတော့တက်သားအိုးလေးကိုပြန်ကြည့်ပါမယ်အသားရည်မှာဆိုရင်တော့တက်သားကအနည်းငယ်ဆုံးနဲ့မှပါတယ်အဲဒါကြောင့်မလို့ဒါတက်သားကတရေလောက်ရပြီဆိုလို့ရှိရင်ဒါကိုထိုးကြည့်ပေါ့နော်တက်သားရပြီဆိုလို့ရှိရင်ပြီးတော့အာလူထည့်ပြီးတော့အာလူထည့်ပြီးတည်လို့ရပါပြီအာလူထည့်ပြီးရင်တော့ပြည့်ရအချိန်ကို10မိနစ်လောက်တည်လို့ရှိရယ်10မိနစ်လောက်တည်ပြီဆိုရင်ဒီအာလူကကျက်ပြီပေါ့နော်အာလူကျက်တဲ့အချိန်ရောက်ပြီအဲခါကျလို့ရှိရင်တော့ဒါအရသာအပေါငယ်မြည်ပြီးသွားလို့ရှိရင်တော့ဒါတက်သားအာလူနှင်းနဲ့တစ်ခွက်ကိုရရှိပါပြီအဲ့ဒါဆိုလို့ရှင်တော့အဝေးရောက်နေတဲ့ပြည့်ရဲ့မောင်လေးနဲ့အတူတူအဆောင်နေမှာနေရတဲ့ចောင်းသားចောင်းသူတွေအခုမှဟင်းစားချက်မဲ့မောင်လေးညီမလေးတွေအကုန်လုံးနဲ့ဒါဒီအခြေခံဖြစ်တဲ့စကားအလူဟင်းလေးတစ်ခွက်ကိုတော့ကောင်းကောင်းမွန်မွန်လိုက်ချက်လို့ရပြီလို့ထင်ပါတယ်။အဲ့ဒီရည်ရွယ်ချက်နဲ့ပဲတင်ပြရဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်နော်။เนาะจต้าเนี่ยจั่นเลยဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်ရဲ့မိအများဆုံးရှိမဲ့နေရာမှာအာလူရေစုပြီးတော့တဲပြီးထည့်ပေးလိုက်ပါတယ်ပြီးရင်တော့ဒါအုပ်ပြီးတော့10မိနစ်လောက်တည်ထားလို့ရပါပြီခုနကကပြည်ရအပေါငံလေးမိလိုက်တယ်နည်းနည်းပေါ့လေးရဲ့အတွက်စားလေးနည်းနည်းထပ်ထည့်ပေးလိုက်တယ်ပြည်ရငါဟင်းတို့ပင်လေစားတို့မကြက်ဥပဲဥတို့ချက်လို့ရှင်တော့ခရမ်းကျင်ပြီးသုံးတယ်ငံများရီတုံးလေးရှိရဲအသားဟင်းနေချင်ရင်တော့ခရမ်းကျင်ဒီကိုငံများရီကိုပြည့်ရတော့မတုံးပါဘူးစားနေပဲချက်ပါတယ်ပြီးတော့ဒီအသားဟင်းငါဟင်းနေဆိုလို့ရှိရင်အသားမုံတို့အချုံမုံတို့လည်းပြည့်မတုံးဘူးဒါပေမဲ့ဟိုအတုပ်တို့ဟင်းညိုရီတို့ဆိုလို့ရှိရင်တော့လိုအပ်တဲ့အချိန်နေမှာပြည့်နည်းနည်းပွားပွားတုံးလေးရှိပါတယ်အပြည့်တုံးတဲ့ဟင်းခတ်မုံလေးကတော့ဒါလေးကိုအခုတုံးနေရပေါ့နော်ဒါတော်တော်ကြာနေပြီသူက vegetable flavor ဆိုတော့ဒါ vegetable ကနေထုတ်ထားတဲ့ဟာပေါ့နော်ဒါလေးကိုတော့တုံးပါတယ်ဟိုအသားဟင်းနေငါးဟင်းနေတော့မတုံးဘောနော်တခြားလိုအပ်တဲ့နေရာလေးဆိုတော့ဒါလေးတုံးပါတယ်သူကအဲ vegetable flavor ကလုံးဝအများကြီးထည့်ပြမလို့တကယ်ကိုနည်းနည်းလေးတမုံတမုံလောက်ထည့်လိုက်ရင်ကိုဒါအဆင်ပြေနေပြီပေါ့နော်ခုဆိုလို့ရှင်တော့အရသာရှိရဲအနံ့အားလည်းမှုေးချိန်ရဲ့စက်သားအလူဟင်းလေးရပါပြီအလူဆိုလို့ရှင်လည်းထိုးကြည့်လိုက်တာနဲ့ပျော်ပြီးတော့ဝင်နေပြီပေါ့နော်အဲ့လိုမျိုးပြည့်ရထမင်းနဲ့အလူကိုနေလိုက်တဲ့အချိန်မှာအစ်ဆက်နေရဲ့ဟာကိုကြိုက်တယ်အရေးကတော့ဒီထက်စီပြန်ခြင်းရင်ဒီထက်တဲပေါ့နော်ဆက်တယ်လို့ရှင်တဖြည်းဖြည်းနဲ့စီပြန်လာလိုက်မယ်အဲ့ဒါဆိုရင်တော့စီပြန်ဟင်းရမယ်ပြည့်ရတော့ဒီလိုမျိုးအရှိလေးနဲ့ကြိုက်တာဖြစ်တဲ့အတွက်ဒီအချိန်လေးမှာပဲချလိုက်ပါမယ်ကြည့်ပေးတဲ့သူအားလုံးကျေးဇူးတင်ပါတယ်လုပ်ပည့်ရဲ့သမင်းဝိုင်းလေးပါအဲ့တော့အားလုံးမဲ့ဒီချက်နီလေးကိုလည်းသိသွားကြပြီဆိုတော့အခုအရာကိုဖိုက်စာနေပါပြီအဲ့တော့ပြည့်ချက်ထားတဲ့ချက်နီလေးကလွယ်ကူရွှေရှင်းတဲ့အတွက်အားလုံးမဲ့ like ချက်စာလို့အဆင်ပြေမဲ့လို့လည်းထင်ပါတယ်အခုတော့ပြအရာဖိုက်စာနေဖြစ်တဲ့အတွက်စားပါတော့မယ်လက်စီထားပါတယ်လက်နဲ့ပဲစားပါမယ်အဲ့တော့ပထမဆုံးဒီငါပြည့်တိုးစရာအရင်စားခြင်းနေတော့ငါပြည့်တိုးစရာကိုထည့်ပါမယ်ဒါနဲ့နေမယ်ဟွာအသားဟင်းနေအောင်လို့မှာမဟုတ်တော့မွေးနေရပဲဒီတိုးစရာတွေမှာဆိုလို့ရှင်ဖားရေးပါတယ်ဆိုတော့ဒါပူစီမံပါတယ်ဒီကလို့ရှင်ဘူးစီနုနုလေးကိုပြုတ်ထားတယ်ပြီးရင်ဒါပေါက်ပန်းဖြူရွက်ပြုတ်ပါမယ်မြင့်ပြုတ်ထားတယ်ရုံးပရိတိပါတယ်ဒါကတော့ရှောက်ရလေးပါတယ်ဈေးသွားပြီးတော့အကုန်လုံးစားကျင်တာတွေဝယ်ထားတယ်ဒါကတော့ပေဆောင်ကားတိပြုတ်ပါတယ်ဒါကတော့ခရမ်းတိလေးပါပါတယ်
ြီးရင်ဒါကကြတော့မုံညင်းမုံညင်းမုံညင်းကိုပြုတ်ထားတာပါဒါလေးပါမယ်ပြီးရင်သဖားကြီးတွေတရက်ကြီးတွေတရက်ကြီးစားမယ်这个地位撒他们啊啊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 啊你知道吗？嗯。嗯，大家。嗯。大家努力一下。那你们大家多少点？进来耶，他梦见耶。啊，这些地啊，咱不如这些地方的这些这些地。他那么个干嘛？啊，你怎么了？
ပြီးရင်ဒီကြက်သားဟင်းရည်လေးကိုအာလူကိုခြေပြီးတော့စားရတာအရင်ကြိုက်အဲ့ဒါငါပြီးရည်လေးနည်းနည်းထည့်လိုက်ပူကောင်းပါအောင်နော်ကတားရင်းရတော့အញ្ញောင်းကိုကောင်းတယ်စေချင်ဖို့ကောင်းတဲ့ကရဝေးရော်လေးထည့်လိုက်တော့ပို့ပြီးတော့မှွေးပြီးတော့အញ្ញောင်းကိုကောင်းအဲ့ဒါပို့ကောင်းနေရင်ညတော့ပြည်သူကဒီတက်သားတို့စိတ်သားတို့ကိုမချက်ခင်ဘူးပေါ့နော်ဟိုဒိန်ချင်းလေးနဲ့နေထားလိုက်ဒိန်ချင်းနဲ့နေပြီးတော့ပုံစံမျိုးနှက်ထားလိုက်ရေခဲစတိုင်မှာ၃နိုင်လေးနိုင်လောက်နှက်ထားပြီးတော့မှအဲ့ကြသားတွေစိတ်သားတွေကိုချက်လို့ရှိရင်ချက်တဲ့အချိန်ကြလို့ရှိရင်လည်းချက်ရတဲ့အချိန်နဲ့မကြတော့ဘူးပေါ့နော်ချက်ရင်လည်းအဲ့လိုမျိုးအချိန်ကုန်တာလည်းတက်တာလည်းပြီးတော့ကြက်သားကလည်းလုံးဝနူးဣပြီးတော့ကြက်သားအထည်လေးကအချိုတက်တယ်ဥပမာစိတ်သားဆိုလို့အဲ့လိုပဲပေါ့နော် juicy ဖြစ်တယ်ပေါ့နော်ချက်မသွားဘူးအဲ့ဒါကြောင့်မလို့ဒီအချိန်ရှိရဲဆိုလို့ရှိရင်အချိန်လေးပေးပြီးတော့ပြီးတော့အဲ့အသားတွေကိုဟိုထိန်ချင်လေးနဲ့နှက်ထားလိုက်မယ်ပြီးမှပြန်ချက်မယ်ပြီးမှပြန်ချက်တဲ့အခါမှာပြည့်ခုနပြောထားတဲ့အတိုင်းလေးပဲပြန်ချက်သွားမယ်ဆိုလို့ရှိရင်ရပြီဒါမှမဟုတ်ဒိန်ရှင်နဲ့နှက်ထားတဲ့ကြက်သားကိုပြန်ထုတ်ပြီးသွားလို့ရှိရင်ပြီးတော့ချင်းတက်တုံသူထောင်းထားတာရယ်ပွိုင်မဆလာလေးရယ်ပြီးမြုပ်သီးစိမ်းထောင်းထားတာလေးတွေကိုပြန်ပြီးတော့နယ်လိုက်မချက်ခင်အဲဒိန်ရှင်နဲ့ဖြတ်ထားတဲ့ကြက်သားကိုယူပြီးသွားနှက်ထားတဲ့ကြက်သားကိုယူပြီးချင်းတက်တုံသူထောင်းရယ်ပြီးမဆလာပေါ့နော်အသားမဆလာလေးရယ်ထည့်ပြီးတော့ပြန်နယ်လိုက်ပြန်နေပြီ15မိနစ်ပြန်နှက်လိုက်နှက်ပြီးတော့မှပြည့်ခုနချက်ပြထားတဲ့အတိုင်းလေးပြန်ချက်သွားပါတော့ကြက်သားထည့်ရမယ့်နေရာမှာခုနနှက်ထားတဲ့ကြက်သားကိုထည့်လိုက်အဲ့ဒါဆိုလို့ရှိရင်လုံးဝကောင်းတယ်ဒီလိုမျိုးဓာတ်ပေါင်းအရသာကြက်သားအရသာအတိုင်းထွက်တယ်ပေါ့နော်အဲ့ဒါလေးကတော့ဒါချက်ရင်းနဲ့ပြောပြတာပါ။ဟောစားရင်းနဲ့ပြောပြတာပါ။ညောင်ငါပြည့်ရန်စားတဲ့နေရာဆိုတော့ငါပြည့်ထည့်လာမှာ။ဒီနေရာပြောဆက်တယ်ဒီဝိုင်းကပဲဒီချင်နော်ပဲဒီချင်ပဲဘယ်မှာအချင်ပဲဒီချင်ဘုဒ္ဓဘေကလည်းချုံးလာဘုန်းကြီးရှင်ရူတို့ရတဲ့အခြေအနေမှာရှိတယ်။နည်းနည်းစားပြစ်နေရဲ့
好的，请。好了，从哪屋？我先等一下嘞哈。 我那个人家，我跟人家交流下来，啥概念呀？俺那是，就啥来着？我毕业多家了，还没有，现在啥概念呀？你，你能啥来着？你看我啥路子呢？还有这个电话，嗯，没事，你打起鱼呢？等下。 你俩厉害行不啦？啥都干不啦？这单你要干啦？干没？谁他干的？哎呦！ เดี๋ยวเราซาลูปีต่อไปบีมาเลยเอ้ยเราอันนี้เลยซาลายไปเลยอ่ะคุณรู้ไหมยองเบียอันนู้นเบียดีมามีตาสุดทำไมวันนี้มาดูมีตาสุดทำไมวันนี้เราบีอ่ะซาจาวาลูเลยที่อาทิตย์นี้อันนี้ใช้ตรงไหนไปเลยมีตาสุดทำไมวันมาซาจิอาเป็นยามเดียวเนี่ยสกาเลยเปียวลุยอะไรน้องเนี่ยโหมีตาสุดเช่นเช่นเลยปูบีรอดมีเพื่อผู้ชีพเดียร์เมลุเทมาเลย เอออารมณ์แม่กูจีบเนี่ยเป็นการเราคุยเรื่องทุกเรื่องเลยอยากเป็นป่ะคุยเรื่องทุกเรื่องเลยอยากจบป่ะเออน้าผู้เสียมาส่งยามแม่ถ้าส่งยามแม่อารมณ์กูที่จีบเนี่ยจะเจอทุกเรื่องมาเลยจ้า